မင်္ဂလာပါရှင်။ပေါ့ချောင်ကောင်ဆန်းလန်းလေးရဲ့စသိမ်းပိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နားမစင်ခင်မှာ channel လေးကို like and subscribe လုပ်ပြီးဒီနောက်က notification ခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်ရှင်။ရှင်တို့တာယာနေကြတယ်မလား။နွေနီကမိဘခန်းမှာပြန်ထွက်လာတော့လက်ထဲတွင်ဓာတ်ချောင်းကင်ထားသည်။နွေနီရုပ်ကလည်းတရေကြီးလိုအယူကြီးလိုဖြစ်နေသည်။ပူပူတို့အလုံးနွေနီကိုကြောင်ပြီးကြည့်နေကြသည်။နွယ်နီကဓာကိုကင်ပြီးထမင်းစပွဲစီသို့ပြေးဝင်သွားလိုက်သည်နွယ်နီကကလျာစီပြေးဝင်သွားပြီးကလျာ၏မျက်နာကိုဓာဖြင့်ထိုးလိုက်လေသည်ကလျာ၏မျက်လုံးနှလုံးကြားသို့ဓာက၆လက်မှခန့်စိုက်ဝင်သွားသည်ပူပူကတူတူပါအံ့ဩပြေးကြည့်နေကြသည်ထို့နောက်နွယ်နီကဓာကိုဆွဲနှုတ်လိုက်သည်ကလျာ၏မျက်နာမှသူ၏များကပန်းပြီးထွက်လာလေသည်ပူပူလည်းသိလိုက်ပြီးမှထမင်းစပွဲမှထကအိမ်ရှိသူပြေးရန်ကြိုးစားသည်သူတို့သူနောက်ကျသွားပြီနွယ်နီကပူပူ၏ကြောကုန်းကိုဓာဖြင့်တစ်ချက်ထိုးလိုက်သည်ပူပူကမှောက်ရက်သားလဲကျသွားသည်ချက်ချင်းတော့မသေးသည်တကားဝစီသူတရွတ်တိုက်ပြီးဆက်သွားနေသည်နွယ်နီကပူပူခါဖို့ခုန်တက်လိုက်ပြီးပူပူ၏ကြောတွင်စိုက်နေသောဓာကိုဆွဲနှုတ်လိုက်သည်ပူပူကလူးလွန်နေသည်နွယ်နီကထိုးဓာဖြင့်ပူပူ၏ကြောကုန်းကိုအချက်ပေါင်းများစွာထိုးနှက်လေသည်တစ္ဆာမရှိတဲ့သူရှင်ကျမကိုလိန်ရဲတယ်ပေါ့ဟုတ်လားထိုသူပြောကဓာပြင်းအချက်ပေါင်းများစွာထိုးဆိုင်နေသည်ကြောကုန်းကြီးတစ်ခုလုံးဓာပေါက်ရာတွေနဲ့ပြက်ပွားဖြစ်နေသည်နွယ်နီကဓာပြင်းတစ်ချက်ထိုးလိုက်တိုင်းသွေးတွေကပက်ခနေပန်းထွက်ကြသည်နွယ်နီ၏လက်တွေကိုလည်းဓာကပြန်ရှာသဖြင့်သွေးတွေရဲနေသည်မီမီတူတူကအော်လိုက်ပြီးနွယ်နီစီပြေးလာသည်နွယ်နီကဓာကင်လက်ဖြင့်တူတူကိုစောင့်တွန်းထုတ်လိုက်သည်သူတို့သူ၏လက်ထဲကဓာကတူတူရှင်ဘက်ကိုနှဆိုင်စွာစိုက်သွားပြီးတူတူမှလဲကျသွားလေသည်။တာအမေရေဘာဖြစ်တာလဲယင်။တာနာတယ်ဟုဆိုကမျက်လုံးများပိတ်ပြီးဇက်ကျူးကျသွားလေသည်။နွယ်နီကတာကိုပွေထားလိုက်သည်။ထို့နောက်အသံနှစ်ကြီးဖြင့်အော်ဟစ်လိုက်လေသည်။နွေနီကစပင်းလေးဖြာနေပြီးတကူလုံးလေးသွေးတွေပိနေကတရေကြီးလိုဖြစ်နေသည်။ရှင်ဘက်တွင်ဓာဆိုင်နေပြီးအသက်မရှိတော့သောတူတူကိုပွေချီထားလေသည်သူနှင့်မလံမကံမှပူပူကမှောက်ရက်ကြီးသွေးအိုင်ထဲတွင်လဲနေသည်ကလျာကတော့ထမင်းဝိုင်းတွင်ငုတ်တုတ်ကြီးစပွဲပေါ်မှောက်ကတည်ဆုံးနေသည်သူတို့အဖြစ်ကိုအသက်မထွက်ရဲပဲကြည်နေသောဒေါ်မြကအစာအဆုံးမြင်တွေ့လိုက်သည်ဒေါ်မြလက်ထဲတွင်ကိတ်မုတ်ပကံကိုကင်ထားလေသည်ဒေါ်မြကသူ့ပါဇက်ကိုလက်နှင့်ပိတ်လိုက်သည်ထိုအခါသူကင်ထသောကိမ့်မုတ်ပကံကကြပြီးကွဲလေသည်နွယ်နီလည်းခေါင်းကြီးငုံနေရမှတော်မြကိုလှမ်းကြည့်လိုက်သည်ထို့နောက်တူတူရှင်ဘက်တွင်ရှိသောဓာကိုဆွဲနှုတ်လိုက်ပြီးတော်မြစီတလန်းချင်းလမ်းလျှောက်လာနေလေသည်တော်မြတကူလုံးအေးဆက်နေသည်သူခြေထောက်တွေကတုန်ရှိနေသဖြင့်ပြေးဖို့နေနေသာသာအနိုင်နိုင်ပင်ရွက်နေရသည်နွေနီကတလန်းချင်းသူစီရှောက်လာသောအခါဒေါ်မြကပါဇက်ပိတ်ပြီးခေါင်းသာတခါခါလှုပ်ပြနိုင်သည်။နွေနီကသူရှိရောက်သောအခါတွင်ဓာကိုလက်တွင်ကင်ပြီးမြောက်လိုက်လေသည်။နွေအတို့ချမ်းသာပေးပါ။ဒေါ်မြကစကားကိုတလုံးချင်းပြောနေလေသည်။နွေနီကတစ်ချက်ပြုံးလိုက်သည်။ထို့နောက်သူကင်ထသည့်ဓာဖြင့်သူ့လက်ပင်ကိုသူလှီးဖြတ်လိုက်လေသည်။သူတွေကတော်မြမျက်နာကိုရောတကူလုံးကိုရောစင်ကုန်သည်နွေနီလဲပင်မှာသွေးများကပန်းထွက်နေသည်နွေနီကငူးငူးကြီးရက်နေလေသည်ထို့နောက်ခဏအကြာတွင်နွေနီလဲလဲကျသွားလေတော့သည်တော်မြတကူလုံးသွေးတွေရွှဲနေသည်အိမ်တလိန်လုံးကတော့တုတ်တန်ကြီးလိုဖြစ်နေသည်လူသေးကောင်တွေကလည်းပြူလဲသွေးတွေကလည်းအိုင်ထွန်းနေသည်တော်မြကရှိသည့်အားများကိုစူဆောင်ပြီးအော်ဟစ်လိုက်သည်အမှုကျော်ဆုတ်တက်လိုက်သည်နောက်တော့ကိုဘာဆက်ဖြစ်သွားသေးလဲထိုလူငယ်ကကွန်တရီများကိုလမ်းပေါ်သို့ထွေးလိုက်လေသည်ဒေါ်မြကဒီအကြောင်းတွေကိုရဲကိုထွက်ဆိုခဲ့တာပဲကျွန်တော်တို့လည်းသွားဝိုင်းကြည့်ကြတာပေါ့နောက်တော့ဒေါ်မြလည်းရွာပြန့်သွားတယ်အိမ်ကိုလည်းချိတ်ပိတ်လိုက်တာပေါ့အမှုအခင်းပြီးသွားတော့လေလံတင်လိုက်တယ်နောက်တော့အဲ့ဒီလိုပဲဝဲသူတွေရှာလာတယ်အဲ့ဒီမှာစသီးတာပဲအဲ့ဒီအိမ်မှာဘူဘူတို့မိသားစုဆွဲပြီးတရေဖြစ်နေတယ်ဆိုတာပဲအများဆုံးနေနိုင်လားတလားလောက်ပဲအားလုံးရတဲ့ဈေးနဲ့ပြန်ထုတ်ကြတာပဲအလုပ်ဖြစ်တာကတော့ပွဲစားတွေပေါ့ဒီအိမ်ကြီးက၃နှစ်အတွင်းပိုင်ရှင်၄-၅ယောက်ရှိပြီးပြောင်းနေတာတို့တော့ခံလိုက်ရပြီကွာဦးမိုးကျော်ကရေရိုရင်းနှစ်ဖူးကိုလက်နဲ့ရှိုက်လိုက်သည်
အင်ကတရေ6ဒလာမမီနေဒီနားမှာနှွေးနီချမ်းဆိုရင်မတိတဲ့သူမရှိဘူးလမ်းထဲမှာလည်းနေရတဲ့သူတိတ်မရှိဘူးလမ်းသားလွမ်းလာတွေတောင်နေခင်းကြောင်တောင်အချောက်ခံရတယ်တဲ့ညဆိုရင်လည်းမိတွေကသူ့ဘာသာသူလင်းနေတယ်ဆိုပဲဒါနဲ့နောက်တော့ရက်ကွက်ကမီတာယုံကိုပြောပြီးမိဖြတ်လိုက်တာပဲအေးဟုတ်မယ်ဒါကြောင့်ဒိုးရီညကမိမလာဘူးဖြစ်နေတာမီတာယုံသွားပြောလိုက်ဖို့ဦးမနေ့ပြောရင်ညနေလောက်ဆိုလာမှာပါအေးကွာကျေးဇူးပါပဲငါသွားလိုက်အောင်မယ်ဒါဆိုရင်ဦးပါဆက်လို့မလဲထိုကောင်လေးကမေးလိုက်သည်ဦးမိုးကျော်လည်းထိုမေးခွန်းအတွက်အကြံအိုက်သွားသည်အေးအချိန်နေကြည့်တာပေါ့ကွာ။ဦးမူကျော်ကပြောလိုက်ပြီးနောက်လျှက်စီယုံဘတ်သို့ထွက်ခဲ့လေသည်။ကိစ္စပြီးတော့အိမ်ပြန်လာခဲ့သည်။နေကင်းပင်ရောက်တော်မီ။ခြံထဲမှာကလေးတွေကစော်ကစားနေကြသည်။သူခြံထဲသို့ဝင်လိုက်စဉ်အပုတ်နဲ့တစ်ခုကနှာခေါင်းထဲရှာလိုက်သည်။အိမ်ရောက်တော့အိမ်ခန်းတွင်ထိုင်လိုက်သည်။ထို့နောက်ထိုကောင်လေးပြောပြသောအကြောင်းအရာများကိုအိမ်နှင့်တိုက်ကြည့်သည်။သူထိုင်နေသည့်အိမ်ခန်းနှင့်မလမကန်းတွင်ထမင်းစပွဲထားသည်။သူတို့ထမင်းစပွဲထားသည့်နေရာမှာနှွေးနီးတို့ထမင်းစပွဲထားသည့်နေရာပင်ဖြစ်လိမ့်မည်။ခြေရင်းတွင်တော့အပေါ်တက်သည့်လေကားရှိပြီးလေကားတလီခံမှစား၍အောက်ထက်တစ်ခုလုံးလို့ကိုမြင်ရလေသည်။လေကားရှင်းနှင့်ထမင်းစားခန်းအကြားတွင်သုံးတက်သားများဖြင့်ကားထားသည့်ကိုးဝီအခန်းလေးရှိသည်။ထိုအခန်းတွင်တန့်စင်တို့နေကြခြင်းဖြစ်သည်။အပေါ်ထက်ဦးမူကျော်တို့လင်မယားအိတ်ခန်းကတော့နှွေးနီးတို့အိတ်ခန်းဖြစ်မည်။ခြေရင်းခန်းလေးကတော့ကလျာတဲသွားသည့်အခန်းဖြစ်မည်။ဦးမိုးကျော်ကတွေးရင်လန့်နေသည်ကိုမိုးရှစ်ထမင်းစားပြီးပြီလားမစားရသေးဘူးလေဒါဖြင့်ကြုတ်ပြင်လိုက်မယ်ဒေါ်ဝိုင်းကပြောပြီးထမင်းစားပွဲတွင်ဟင်းများချပေးနေသည်ဦးမိုးကျော်ကထမင်းစားပွဲတွင်ထိုင်ရန်တွန့်နေသည်ဟုတ်တော့ရှင်မေထမင်းစားမယ်ဆိုဒေါ်ဝိုင်းကပြောလိုက်တော့ဦးမိုးကျော်လည်းမထခြင်းထခြင်းနှင့်ထလိုက်လေသည်ထို့နောက်ထမင်းဝိုင်းတွင်ဝင်ထိုင်လိုက်သည်နှကောင်းတဲ့သူအပုံနှံကဝင်လာပြန်သည်ထိုဝိုင်းကဦးမူကျော်အကြိုက်ကြက်အသေးအမြင့်ဟင်းချက်ထားတော့လေဦးမူကျော်ကထမင်းစားခြင်းစိတ်ပျောက်နေပြီဖြစ်သည်အနံ့ကတဖြည်းဖြည်းပြင်းထန်လာသည်ဟေးမီဝိုင်းမင်းကိုအနက်ရလားဦးမူကျော်ကထိုင်နေချင်းပြောလိုက်သည်ထိုဝိုင်းကမီးဘူးကြောင့်မှထွက်လာသည်နှာခေါင်းတရှုံရှုံလှုပ်လိုက်သည်ငရုတ်သီးညွန်နယ်လားမသိဘူးနော်ဦးမူကျော်ငိုင်သွားလေသည်သူတယောက်ထဲအနံ့ရနေချင်းဖြစ်မည်ထမင်းကိုစိတ်မပါလက်မပါဖြင့်စားနေသည်ဒေါ်ဝိုင်းကဘေးတွင်ထိုင်ကြည့်နေသည်အနံ့ကတဖြည်းဖြည်းပြင်းလာပြီးသူ့ဘေးတွင်ကတ်ထိုင်နေသလိုခံစားရသည်စားလီတော့တော်ကျိတ်တဲ့ဟင်းချက်ထားတာကိုအေးငါနေ့လေကလက်ဖက်ရည်ဆိုင်ထိုင်ခဲ့လို့ထင်တယ်ဦးမိုးကျော်ကညာလိုက်ချင်းဖြစ်သည်လက်ဖက်ရည်ဆိုင်လည်းမထိုင်ခဲ့ပါညနေရောက်တော့မီးလာပြီးဖြစ်သည်ကလေးတွေကတော့ပျော်ရှင်စွာဖြင့်တီဗီကြည့်ကြသည်ตาကြီးတန်စင်လည်းပြန်လာလေသည်အိမ်ခန်းတွင်သူတို့စုပြီးထိုင်နေကြသည်ဘလို့လဲသားဆိုင်ရင်းချာရတာအဆင်ပြေရဲ့လားတိတ်တော်မပြေသေးဘူးအဖေလူနေလူရတဲ့ဆိုင်ရင်းရှာနေတယ်ဆိုတော့လေလူနေလူရတဲ့ဆိုင်ကန်ဟုတ်လားသားတန်စင်ကိုသူ့မိမရွှေမိကမျက်စပြပြလိုက်လေသည်သားတို့မိသားစုကခွေးပြီးနေမလို့စီစဉ်နေကြတာလားဒေါ်ဝိုင်းကမေးလိုက်လေသည်နောက်မှပါမေယာဆိုင်မှာအဆောင်အဖြစ်ဝန်းနှံထားမလို့ပါတန့်စင်ကပြောပြီးအိမ်ထဲဝင်သွားလေသည်ညရောက်ပြီးညင်ကနက်နေပြီးဦးမှုကျော်ကအိမ်ရန်ကြိုးစားတော့လေအိမ်မပြောသေးသူကဒီအကြောင်းတွေကိုအိမ်ကလူတွေကိုပြောပြရမလားမပြောပြရဘူးလားဆိုပြီးတွေးနေခြင်းဖြစ်သည်နောက်ဆုံးတော့မပြောပြရင်ဆုံးဖြတ်လိုက်သည်အိမ်အောက်ထံအိမ်ကန်းတွင်တီဗီတံများကြားနေကြသည်ညကစေနာကြီးကြုံနေပြီးကလေးတွေကတော့ဒီအချိန်တီဗီထားကြည့်မည်မဟုတ်နောက်တော့တီဗီကဖိုလုံးပွဲတစ်ပွဲအတန်ဖြစ်နေသည်။ဦးမိုးကျော်လည်းအိမ်မရသည့်အတူတီဗီကြည့်ရန်အောင်းအောင်းထက်သို့ဆင်းလိုက်သည်။အိမ်ခန်းတွင်မိများမှောင်နေသည်။တီဗီကတော့အလင်းရောင်မြူစုံထွက်နေသည်။တန့်စင်ဖိုလုံးပွဲကြည့်နေခြင်းဖြစ်မည်။ဦးမိုးကျော်လည်းစတီတွင်ဝင်ထိုင်လိုက်သည်။တန့်စင်ကိုတော့မတွေ့အိမ်နောက်ဖေးဘက်ဝင်သွားနေတာဖြစ်မည်။ဦးမိုးကျော်ကထိုင်နေပြီးတီဗီကိုကြည့်နေသည်။ဦးမိုးကျော်ကဖိုလုံးပွဲတွင်ဘာရီဝါသနာမပါမြန်မာပွဲများကလွဲလို့တခြားပွဲတွေတိတ်မကြည့်ဘူးတီဗီတွင်တော့နိုင်ငံခြားဘောလုံးပွဲဖြစ်သည်ဦးမူကျော်ကခုံတွင်ထိုင်ပြီးဘောလုံးပွဲကိုကြည့်နေလိုက်သည်ထိုစဉ်သူ့ခြေထောက်တွေအေးလာတယ်လို့ခံစားရသည်ဆောင်းတွင်ပေမဲ့အိမ်ကတကလေးကတကားအကုန်ပိတ်ထားသည်မူလေတိုက်ရန်မရှိနောက်တော့သူ့ခြေထောက်တွေဆိုးလာတယ်လို့ခံစားရသည်ဦးမူကျော်ထိုတော့မှအောက်သို့ငုံကြည့်လိုက်သည်
TV အလင်းရောင်နဲ့မြင်နေရသည်သူထိုင်နေသည့်ခုံအောင်မှာသွေးတွေကစီးပြီးထွက်လာနေသည်သွေးတွေကအိမ်ထွန်းလာပြီးစတီစပွဲများအခြားစတီထိုင်ကုန်များအောက်ခြေများပါဆူဆွဲသွားသည်သူ့ခြေမျက်စိတွေတောင်သွေးတွေဖုံးနေပြီဖြစ်သည်ဦးမှုကျော်ကအော်လိုက်မိသည်အောက်ထက်မှတန်စင်နှင့်သူ့မိမကအခန်းထဲမှပြေးထွက်လာကြသည်အဖေမူးချုံနေပြီ TV ကြည့်နေတာလားတန်စင်ကပြောလိုက်မှတန်စင်အိမ်နေမှန်းသိရသည်ဒါဆိုတီဗီကသူ့အလိုလိုပွင့်နေတာပေါ့ဦးမှုကျော်ချွေးသီးချေးပေါင်များကြလာသည်ခြေထောက်မှာကိုကြံပြင်မှာကိုဘာမှမရှိဘာမှမဟုတ်ပါဘူးကွာကိုသွင်းတာမကိုလို့အားမလို့အမရဖြစ်ပြီးအော်မိတာပါဦးမှုကျော်ကထို့သူပြောလိုက်တော့တန်စင်တို့ကအခန်းထဲပြန်ဝင်သွားကြသည်ဦးမှုကျော်လည်းတီဗီပိတ်ပြီးအပေါ်ထက်တက်ခဲလိုက်သည်နောက်တစ်နေ့ရောက်ပြီနောက်ဆုံးဒီအိမ်ကိုပြောင်းလာသူကတော့မထွေးလေးဖြစ်သည်သူကအိမ်မပြောင်းခင်သူ့အမအိမ်တွင်တပတ်လောက်သွားနေလိုက်သေးသည်သူ့အမကအိမ်နောက်နှစ်ဖြစ်ပြီးအိမ်ခွဲနေသည်အစိုးရဝန်ထမ်းများဖြစ်ပြီးဝန်ထမ်းအိမ်ရာတစ်ခုတွင်နေထိုင်ကြသည်ဒီအိမ်မှာချဲ့ရီးပြုတ်ရီးကထိုးဝိုင်းတာဝန်ယူထားသလိုအိမ်မူကိစ္စလက်တို့လက်တောင်အကုန်လုံးကတော့မထွေးလေးတာဝန်ယူရသည်မထွေးလေးကဦးမှုကျော်ဤသမီးအငယ်ဆုံးအသက်25နှစ်အပြူဖြစ်သည်အိမ်ပေါ်တဲ့ခြေရင်းကန်းကိုမထွေးလီနေဖို့ပေးလိုက်သည်ဟဲ့ကလေးရီနင်တို့ဒီအရုပ်ဘဲကရတာလဲရွှေမိအတန်ကိုဦးမိုးကျော်ကြားလိုက်ရသည်တူတူဟာတူတူပေးတာထို့အတန်ကြားတော့ဦးမိုးကျော်မျက်ခုံးပင်လိုက်သည်ထို့နောက်ကလေးရီစီထွက်သားလိုက်သည်ကလေးရီစော်နေတာကတော့ရာဘာဖြင့်ပြုတ်လုထားသောဒိုင်နိုဆောအရုပ်ကလေးဖြစ်သည်ရွှေမိကအရုပ်ကလေးကိုကင်ထားသည်တူတူကဘာတူလဲဘေးရလေဟူနာမလီကလေးတွေကအိမ်အပြင်ဘက်ကိုလက်ညှိုးထိုးပြသည်ရွှေမိကိုဦးမှုကျော်ကိုဘာမှမတွေ့ထို့နောက်ရွှေမိကကလေးတွေကိုရိုက်ရန်လှုပ်လေသည်ရွှေမိရဲ့ထားလိုက်စမ်းပါကလေးတွေဆိုတာတစ်ခါတလေလှုပ်ကြံပြီးပြောတတ်ကြတာပဲဒီအယုတ်လေသူတို့ကောက်ရတာဖြစ်မှာပေါ့ဦးမှုကျော်ကဝင်းဟန့်လိုက်သည်ရွှေမိကအယုတ်ကလေးကိုကလေးများထံပြန်ပေးလိုက်သည်ထိုရပိုင်းတန့်စင်တို့လင်မယားကြည့်ရတာတိတ်အဆင်မပြေကြအမြဲတမ်းလိုလိုစကားတွေများနေသည်ပူညံ့ပူညံ့နေဖြစ်နေကြသည်အရှင်ကအဲ့ဒီလိုမဟုတ်တန့်စင်တို့ကလူကြီးတွေရှိလို့တိတ်တိတ်ဖြစ်ကြတော့လေဦးမှုကျော်ကရိပ်မိနေသည်တမနက်ဦးမှုကျော်ဂျာနေတဆောင်ကိုဖတ်နေသည်အိမ်ထဲမနေဝင်သဖြင့်ခြံထဲပလက်ကလထိုင်ချပြီးစာဖတ်နေသည်ကများသည်သူ့အနာကိုမထွေးလေးလာထိုင်လေသည်အကူကြီးတို့လင်မယားကရံဖြစ်နေတာကိုတမီအိမ်ပေါ်တက်စံကြားကနေခိုးနှာထောင်ကြည့်တယ်။နင်းကလည်းဆက်ဆက်ဆုဆုသူများလင်မယားဒီလိုပဲစိတ်အခက်မသိရင်ဖြစ်မှာပေါ့။အဖေကလည်းစိုးအောင်နားထောင်မအောင်သူတို့ဖြစ်တဲ့အကြောင်းကဒီအိမ်ကနေထွက်သွားကြဘူးတဲ့။ဟေး။ဦးမှုကျော်ဟေးတလုံးနဲ့သာပျော်ပြီးစဉ်းစားနေလိုက်သည်။အမရွှေမိကဒီအိမ်မှာနေတာတရေချောက်ခံရတယ်ဆိုလာပဲ။ဒီတခါတော့ဦးမှုကျော်မအံ့ဩတော့ဟုတ်လားဘလို့အချောက်ခံရတယ်လို့ပြောလဲထိုနေ့ကအိမ်ဆပြောင်းသည့်နေ့ရွှေမိကကလေးတွေအထုပ်အပိုးတွေကိုခြာနေသည်ပစ္စည်းတွေကြိုးပြီးပြောင်းထားကြသည်မို့လူတွေကြီးပဲပြောင်းလာကြသည်အထုပ်အပိုးအချို့ကတော့မဖြေရသေးထို့ကြောင့်ရွှေမိကအထုပ်အပိုးများကိုဖြေရန်ကြည့်လိုက်သည်ကော်တက်တာတလုံးထဲတွင်ထည့်ထားသောအယုံများကအကုန်ပြောင်းနေသည်ထိုကော်တက်တာလေးထဲတွင်ကလေးကစားစရာများမွေးပြားရုပ်အသေးလေးများအတုံးဆက်သည့်အတုံးများထည့်ထားခြင်းဖြစ်သည်အခုတော့တစ်တာပဲကြံသည်ဖယားကြီးထူးဆန်းလိုက်တာကော်တစ်တာလေးကတော့ခတ်ထားလျက်ဖြစ်သေးသည်တော့ကသူစီမာဖြစ်သည်ရွှေမိလန့်သွားသည်တခုခုထူးဆန်းနေပြီဖြစ်သည်ထို့ကြောင့်ရွှေမိကအယုံများကိုလိုက်ရှာလိုက်သည်ပစ္စည်းများပြောင်းသည်နေကများအလုတ်သမားတွေယူသွားသလားဒါလည်းမဖြစ်နိုင်အဖိုးမတန်သည့်ကလေးကစားစရာအယုတ်တွေနောက်ပြီးတော့ကလည်းသူစီမာသာရှိသည်ရှင်မီကအောက်ထက်ကိုပတ်ကြည့်လိုက်သည်မတွေ့သူနှင့်အပေါ်တက်သူတက်ခဲ့သည်ဦးမိုးကျော်တို့အိမ်ခန်းတောင်တွင်အယုံများပုံလျက်သားတွေ့ရလေသည်ရှင်မီကအခန်းထဲဝင်လိုက်ပြီးအယုံများကိုကောင်းနေလိုက်သည်ထိုစဉ်လှေကားကိုတရုံတုံးဖြင့်ပြေးပြေးတက်လာသည့်အတန်ကိုကြားလိုက်ရသည်တားရီလှေကားကိုပြေးမတက်နဲ့ပြုတ်ကြကုန်မယ်ရှင်မီကအိမ်ခန်းနှင့်အယုံများကောင်းနေရင်အော်ပြောလိုက်သည်သို့သောရှင်မီကအပြင်ထွက်လိုက်သည်အပေါ်တက်တွင်ဘသူမှမတွေ့သူ့သားနှင့်သမီးကခြံထဲတွင်ပြေးလွှားနေသည်ရွှေမိကအယုံများပိုက်ပြီးဝရဏာကိုထွက်လိုက်သည်အ
အယုတ်တချို့တဝက်ကတော့အခန်းထဲတွင်ကြံနေသေးသည်။ရွှေမီကတေချာအောင်ကြည့်လိုက်သည်။ခြံထဲတွင်သူ့သားကြကြောနှင့်မိစဉ်တို့ကပြေးလွှားဆော့ကစားနေကြသည်။ထိုစဉ်လှေကားမှတစုံတဦးပြေးဆင်းသွားသည့်အသံကြားလိုက်လေသည်။ရွှေမီလည်းလှေကားသို့အမြန်လာပြီးကြည့်လိုက်သည်။လှေကားတွင်ဘသူမှမရှိ။သို့သောအခန်းထဲကအယုတ်များကလှေကားရှင်းတွင်ပြန့်ကျဲနေလေသည်။ရွှေမီလည်းလှမ်းသွားပြီးအိမ်ပေါ်တမပြေးဆင်းလာခဲ့သည်ညရောက်ပြီးထိုညကမိမရသည်ရွှေမီတို့ကမိသားစုချင်းနောက်ကြီးထောင်လိုက်ပြီးနောက်အိတ်ကြသည်ချင်းနောက်အပြင်တွင်တော့အာသွင်းရသည်မိထွန်းသည်မိအိမ်လေးကိုအလင်းရောင်လျှော့ပြီးထွန်းထားလိုက်သည်ထိုနောက်အိတ်ကြသည်တကောင်လောက်ရောက်တော့ရွှေမီမျက်နှာကိုတရားရောက်ကလေးဖြင့်မှုတ်တလို့ခံလိုက်ရသည်ရွှေမီကလည်းထားကြည့်လိုက်သည်အလူလေးချင်းနောင်အပြင်တွင်ကလေးတယောက်မတည့်ရပြီးသူတို့ကိုကြည့်နေသည်အိတ်ခန်းအတွင်မိထွန်းထားသည်မို့ထိုကလေးလေးကိုသေချာမြင်ရသည်ကလေးလေးကယောက်ျားလေးဖြစ်ပြီးကြကြောတို့နှင့်မတိမ်မငြိမ်ဖြစ်မည်ရွှေမီကလည်းထူးဆန်းစွာဖြင့်ထားကြည့်လိုက်သည်ထိုကောင်လေးမှာရွှေမီထားလိုက်သည်နှင့်နယံသို့ပြေးသွားကွာနယံထဲသို့ဝင်သွားလေသည်ရွှေမီကလည်းတရေမှန်းသိလိုက်ပြီးကြောက်ကြောက်နှင့်ပြန်လှည့်ချလိုက်ကာဆောင်ငူကောင်းမှုခြုံလိုက်သည်ထိုနောက်ကလေးများကိုစိတ်ပူသွားသည်ဆောင်ထဲမှထပြေးကြည့်သောအခါထိုကလေးလေးမှမရှိတော့ရွှေမီကဒေါသထွက်ထွန်းနေချိန်မောင်းလိုက်သည်အေးနေနောက်တခါငါတို့ကလေးတွေနာလာရဲလာကြည့်နင့်ကငါအရှင်းမထားဘူးရွှေမီကမူလင်းတော့ထိုကိစ္စများကိုသူ့ယောက်ျားတန်စင်ကိုပြောသည်တန်စင်ကအလွေတကူပင်ကောင်းငိမ့်လိုက်သည်သူတို့ဆိုင်ဖွင့်ရင်ဆိုင်နေရာရှာရာတွင်လူပါနေလို့ရသည့်ဆိုင်ကိုရှာရင်ဖြစ်သည်မထွေးလေးကပြောပြီးနောက်တပ်ပြင်းချလိုက်သည်ရွှေမီကသမီးနဲ့မတည့်လို့အပြင်မှာခွင်းနေခြင်းလို့လုံးချံပြောတာဖြစ်ရမယ်မထွေးလေးကမှတ်ချက်ပေးသည်စင်စင်မထွေးလေးနဲ့ရွှေမီကလည်းသမီးရောက်မှများပြီးပြီးတိတ်ပြီးမတည့်ကြကလေးတွေကစော်ကစားပြီးဖွားသည့်အခါမထွေးလေးကစူတတ်သည်အရင်ကလည်းစစ်စံကြီးကပြပြလေးလေးတိတ်မဟုတ်ဘာပဲဖြစ်ဖြစ်သမီးရဲ့အဲ့ဒီလိုတော့တယောက်နဲ့တယောက်စိတ်ထဲမထားကြပါနဲ့အဖေဖြေရှင်းပေးပါမယ်ဥမှုကျော်ကပြောလိုက်သည်မို့မထွေလေးကအိမ်နောက်ဘေးသို့ဝင်သွားသည်ဥမှုကျော်ကောင်းနေပြဿနာတွေတူလာပြန်သည်ရှေ့မိဘကစဉ်းစားကြည့်တော့လဲမှန်သည်ကလေးတွေအတွက်တော့စိတ်ပူရမည်ဖြစ်သည်ဥမှုကျော်ကအကောင်အထည်မမြင်ရဘဲတရေကြောင့်နေခြင်းဖြစ်သည်ရှေ့မိကအကောင်အထည်မြင်ရသဖြင့်ဘလောက်ကြောင့်လိမ့်မလဲဥမှုကျော်ကမောင်မျိုးလေးစာကတ်ကိုကင်ပြီးနောက်ဖုံးခေါ်လိုက်သည်ထို့နောက်ခြံအပြင်ဘက်သို့ထွက်ပြီးလူရှင်းသည့်တနေရာသို့လျှောက်သွားလိုက်သည်ဟယ်လိုငါဦးမှုကျော်ပါဦးမှုကျော်ဘဲကဦးမှုကျော်လဲမင်းနဲ့ဒီအပတ်ထဲမြို့တကချမ်းလေးကိုအယောင်းဝယ်ဖြစ်သွားတဲ့မိုးကျော်လေးကွာဩဟုတ်ဦးမမိပြီကျွန်တော်ကလူနာမည်တွေမေးတက်လို့ပါပြောကျွန်တော်ဘာကူညီရမလဲမင်းရောက်လိုက်တဲ့အိမ်ကတရေချောက်လို့ကွာဗျာဟုတ်ကောဟုတ်ရဲ့လားဦးရဲ့ဟုတ်တာပေါ့ငါကိုယ်တိုင်အချောက်ခံရပြီးပြီခု3ရက်ပဲရှိသေးတယ်ဟုတ်ပြီလေဒီတော့ဦးကဘာလို့ချင်လို့လဲတို့ဒီမှာမနေချင်ဘူးကွာမင်းတခုခုစီစဉ်ပေးလို့ရမလားငွေပြန်အမ်းပေးလို့တော့ဘယ်ဖြစ်မလဲကျွန်တော်ကပွဲစားလीနောက်ပြီးတော့အဲ့ဒီအိမ်အဲ့လိုဆိုတာလဲကျွန်တော်မသိဘူးဒီလိုပဲပွဲစား3-4ယောက်ကြားခံပြီးပွဲဖြစ်သွားတာဒါဆိုဘယ်လိုလုပ်မလဲကွာဦးမလူချင်ရင်တော့ပြန်ရောင်းလိုက်ပေါ့အခုချက်ချင်းမနေချင်ဘူးဆိုရင်တော့အိမ်ချက်မြေတွေဝယ်ပြီးဈေးကစားနေတဲ့ပွဲစားတွေရှိတယ်။သူတို့ကိုပြန်ပြီးရောင်းပြီးငွေယူလိုက်ပေါ့။အေးဒါဆိုလည်းပြန်ရောင်းဖို့မင်းလုပ်ပေးကွာ။မြန်လီကောင်းလီပဲ။နေလေကြောက်တော့ဦးမိုးကျော်ကဖះရှင်ခိုးနေသည်။ဖះကိုနေလေဘက်ပဲရှင်ခိုးရဲသည်။ညဘက်ဆိုရင်အနောက်အရှက်တစ်ခုမဟုတ်တစ်ခုကြုံရစမြေဖြစ်သည်။ဖះရှင်ခိုးပြီးတော့ခြံထဲကထွက်ပြီးပလက်ကလက်ထိုင်တွင်ထိုင်လိုက်သည်။ကလေးနှစ်ယောက်ကခြံထဲတွင်စော်ကစားနေသည်။ကလေးတွေကကြောင်ပြောင်မှုလှုပ်ထားသည်မို့လောလောဆယ်ကြောင်မသွားကြရသည်ပြေးလွှားစော်ကစားနေသည့်ကလေးများကိုဥမှုကျော်ကကြည့်နေသည်ထိုစဉ်ထူဆန်းသည်ကိုတွေ့သွားရသည်ကြကြုံမှမူမမှန်ခြင်းဖြစ်သည်သူတို့မောင်နှမနှစ်ယောက်ပြေးတန်းလိုက်တန်းစုံနေခြင်းဖြစ်သည်မိစဉ်ကပြေးနေသည်ကြကြော်ကလိုက်နေသည်သို့သောကြကြော်ကတစ်ချက်တစ်ချက်အကြောစောသလိုဖြစ်ပြီးခေါင်းတစ်ခါကနေဖြစ်နေသည်ဥမှုကျော်ကကြကြော်ကိုခေါ်လိုက်သည်ပါကြကြောဖူးဖူးစီလာပါအောင်သူခေါ်လိုက်သောအခါကြကြောကသူ့ကိုလှဲ့ကြည့်သည်ထို့နောက်ပြန်ကစားနေသည်ကြကြောဖူးဖူးစီလာပါအောင်
Lưu mô dọa gà tông lì gà khó đô lê, lê chì bì bìa sâu nì dì. Chà chò yì, dì gù là ông lưu phèo nì rè nò. Chà chò gà, ưu mô dọa gù lê chì lại dì, mẹ lâu nì gà nì dè nì dì. Tà gà chà chò mâm hò dà, tà nè mẹ trù trù. ưu mô dọa gà, chà chò xì bì dọa lại dì, chà chò gù bùi phà lại dì. Chà chò mẹ lâu nì gà nì dè bì chàng đong đong chì phì nì dì. À tà rì gà bù nì dì. Xuy mì yì. Xuyên mì, là bà ông hả? Thì mà nên ta bạp xin đi lại mà tì bù. Xuyên mì gà, nào bì mì bù chào trên ngã cài nì tì. Xuyên mì gà, kì lì rì xa bù, tù cù rai chạp yông nì tì. U mù cho ý lần đà chá ô tàn chá tập xin, thả ràng mà chá rô về chá xì tù bì thoa là tì. Chà chó gà, xuyên mì bì là tì gù chì nì lại tì. Xuyên mì lật hề gà thả gù miên lại tò ạ khá trên. Đà, đà, hù ạ tàn nà chì bì ô hê gà, tà đi lì tòa rò tì. Chà chò gù ảnh nè bùi chì là ghê tì. Thù nào ảnh nè đuyên bưu sù bì nè tì. Mà trùy lì gò trò vang bà bưu sù bì nè tì. Xuyên mì gà rò tù tàng gù phát thà lì tì. Xuyên mì, kì lì lè ảy tòa bì bè, ảy yà rè chà lì tò. U mù chò gà bèo lì tò, xuyên mì gà ảy yà rè chà lì tì. Kè, à lòng ảnh xì gù là chà, ngà bèo xì à xì rè. U mù chò gà, ảnh xì ảy khán tù tòa gà sát tì đuyên thà lì tì. Anh ta mẹ lì xù bì thay lại chà tì. Tàn xì ngà rò mì xì, à bìn tòa nì tì. Thì lù quà. Thù thì anh lì đè mà, thù mì ta dù rì chì nì chà rà mò hò phù. Bà lò gà ta rì lè nì thay nì chà đè. Ngà lì à chào khai nhà bì bì. Xì mì lì à chào khai nhà đè chà đè. À khù lì, nì ghen chàng đòng, chà chò gù tây ế bù nì đè. Mì bì nà nà à phì ế. Thà bìa dù gà rò mà thùy lì, ù mù chò gà lạ gà bìa lại tì. Thì ế bì Ngà lè dì gà nè khen tìa gù mì bì rò mà tì gà yà rà bè. U mù chò gà à sà chì gà, nè nì rù mì tà sù à chàng gù bìa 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 lại tì. Bìa lù bì rò, u mù chò gà xù nì tì khà gù ngè tàu lại tì. À lù gà à à tì nì chà bì, tì xì nì chà tì. Chò lè, tùy lì chò chà bì bìa tè tì nì rà. Chò phùn bìa yên lè chò gù mì yông chà mà sù lù. Thò wà ngà bìa lại tì. Anh bìa tì nì gà rò, thò wà ngà bìa bìa bà mè bìa anh lại tì. Nào trần ní mình nè chà rò, ấy giả mà ạ sò chì thà lại tì. U mù chò gà sao chò mì ấy nì xê. Thò vay ngà, sà bèn gù bì bìa bà bì, bì sà bà thông lại gà ấy giả mà thà lại tì. A chè ngà chào nà yì rào mù thù tì. Bà vùn chè ngà mau mè nì xê bìa tì, mì gà lè mì xà tì. Thò vay ngà, phì yào nà đà ràng gù thông gà ảo thà tù xinh kè tì. Thù nào, mì phù chào tù vèn lại tì. Mì gà mì xà tì tì mù, mì tùy mì phù gù mùi lại tì. Mì khu mẹ gà, ạ khen ạ truyền phong loàn tòa tì. Thò vay gà, mì bù chào mà lăn chì tò ạ khà, thăm mên xa vòi vay truyền, lù tì yào thay nì tì. Mì khu mẹ nè mù mà tê quê. Thò vay gà, mẹ xì gù mì bì tì chà chì lại tì. Bông ngà yào chà lì bông tà nè phì tì. U mù chò rò mì phì lào. Tù tà tà lông bông là tì lù mù bông sàn mà mì tì. Tà xìn phì mì thèn tì. Thò vay gà, ạ xì tù mà trò vè, ạ lâu trì lâu nì lại tì. Thò xìn. Thầm mình xa vui đến trên thả đồ xì nì kìa ưu nì, xì nì quả mẹ ạ chênh chênh giải khát tạm mẹ thọ bò là tì. Tàn xìn, nì bà xa nì ra lì. Thò vay ngà bèo bì, mì bù chàng mạ thọ lại tì. Thầm mình xa vui vay đến lù mật vị. Xì nì bàn chì gà đồ, xà vui bò đến bèn chê nì lì tì. Thò vay tất chà tùy tòa tì. Thò nào, tàn xìn nù ạ khán xì là kè tì. Tàn xìn nù gà ạ khán đà gà gù chà thù thà tạp xìn phùn mẹ yà. Tàn xìn ngò hù yê là. Thò vay ngà chào tòa tì. Để anh lông đá gà rì bây thà bì, mì bù cháu nào bì bào tàu bùi nè tì. À chà lù tì áo yáo vùn là bà gà, thù nào bì đá gà mà tàu vùn nè mì phía tì. Chà tùy nì mà bà. Thù anh gà thù tù bèo lại gà, à lù mẹ gù sà lông nì lì tì. Nì lè xa xa bì rò, thù anh gà tì yì tù mò ấy tì. Ê khăn nè tùy bì rìm bào gù phùn yì, ấy lại tì. Thù xin, thù anh chò bà kì rìm bò tù, lù tì áo tập bì ấy lại tì gù Thò vay ngà bèo lại tò lì, bà tàn mà bèo mà chà. Thà nè lè chì lại tì, ấy yà thà truyền bà tù mà mì xì. Thò vay ngà lèn tòa bì, tì chà áo tà anh lông lại xà chì tì. Mì, bà xà nì ra lì. Xì mì gà tùy rò thò vay ngà mì lại tì. Nì à phì bèo là bì là lù. Mà nè gà rè gà à bèo thò tòa lì, khu tì bèo mà là tì bù. Xì mì bèo lại tò mà tì rì à tì. Hò tà. Thò vay lì xàm ấy dè rò, ấy áo ấy gà truyền thay nì lại tì. Mà chà mì ưu mù chò bìa nhau là lì tì. Mì tà chông hù tòa bì rò, anh ngù mì lù bì bù bìo nì lù nè nè chà tòa rè quà.
ဦးမိုးကျော်ထမင်းစားပြီးတော့ပကံတွေသိမ့်လိုက်သည်ဦးမိုးကျော်ကထမင်းကိုအာရပါရမစားထမင်းတွေအများကြီးပုံနေသည်ထို့နောက်ဒေါ်ဝိုင်းကထမင်းအိုးဆေးလိုက်ပြီးထမင်းအိုးထက်တဲ့ရန်ပြင်ဆင်လိုက်သည်ဟင်းတွေကမနက်ကလေးကချက်ထားသည်မို့ထက်ချက်ရန်မလိုတော့မိသိမိဖို့ကိုမှုလိုက်သည်ထိုစဉ်ဓာရီအပေါ်ကနေကြလာပြီးကျမ်းပြင်တွင်တရောက်တောက်နှင့်စိုက်ကုန်သည်အမလီဓာရီဘလူထားထားတာလဲလူတွေထိကုန်ရင်ဒုက္ခဒေါ်ဝိုင်းကပြောပြီးဓာရီကိုကောက်လိုက်သည်ထို့နောက်ဓာရီကိုချိန်လိုက်သည်ဓာရီကိုနေရန်တွင်စွန်းများချိန်သည့်စတီရန်ကလေးတစ်ခုတွင်ချိန်ထားခြင်းဖြစ်ပြီးဓာရီကိုအသေးအချာမှပြီးယူမှရသည်ဓာရီအလွယ်တကူပြုတ်မကြနိုင်စမ်းတော့စမ်းနေဓာရီကိုဘသူဖြုတ်တာလဲတိတ်မကျဲဝင်းတော့မိဖို့ကြောင့်ကလေးတဲတွင်ဒေါ်ဝိုင်းတယောက်သာရှိသည်ဒေါ်ဝိုင်းကထူဖြစ်ရများကိုအားလုံးကိုပြောပြနေသည်ဒါဆိုချုပ်တွေ့ခဲ့တဲ့ထမင်းစပွဲကဟာကဘူဘူပေါ့ဒေါ်ဝိုင်းကပြောလိုက်သည်ဦးမိုးကျော်ကခေါင်းငိတ်လိုက်ကြသည်ဒါဆိုဘာဆက်လုပ်ကြမလဲတမီးတို့တော့တရေတွေနဲ့အတူတူမနေချင်ပါဘူးမထွေးလေးကပြောလိုက်သည်ဟုတ်တယ်အဖေတမီးလည်းကြောက်တယ်ကလေးတွေကိုလည်းစိတ်ပူတယ်ရွှေမီကဝင်ပြောလိုက်သည်ဦးမှုကျော်ကခေါင်းကုပ်လိုက်သည်အေးအဖေလည်းပွဲစားနဲ့ပြန်ဆက်သွယ်ထားတယ်တိတ်စိမနေရင်ပြန်ရောက်ပြီးနောက်ထပ်တနည်းရှာကြတာပေါ့တော့ကိုတိချပြောပါတယ်ပွဲစားတွေကလူလေတွေပါအခုတော့ကြောက်တို့ဂျင်းထက်ခံရပြီမဟုတ်လားဒေါ်ဝိုင်းကအပြစ်တင်လိုက်သည်ဦးမှုကျော်ကတော့ဘာမှမပြောနိုင်တော့လီပူတစ်ချက်ကိုမှုတ်ထုတ်လိုက်လေသည်ဦးလူရောက်မယ်ဆိုရင်ချက်ချင်းဆိုရင်သိန်း50ပေးမယ်မောင်မျိုးစီမဖုန်းရလေသည်ဦးမိုးကျော်ဒေါသရီအလေးလိုက်ထွက်သွားလေသည်ဘာကွာမင်းတာတသက်ညစ်ပတ်တာပဲကျွန်တော်လည်းဒီလောက်ပဲလုပ်ပြီးနိုင်နေဦးဝေးတာကကျွန်တော်လည်းမဟုတ်ဘူးအချငွေကန်နိုင်တဲ့ပွဲစားတယောက်ကယူမှာဦးမိုးကျော်ကဖုန်းချပြင်လိုက်သည်စပီကာဖွင့်ပြီးပြောနေသည်မူတအိမ်သားလုံးကြားကြရသည်ဒီကောင်ကြီးတသက်မိုက်ဆိုင်တာပဲတန်စင်ကပြောရင်နေရန်ကိုလက်သီးနဲ့ထိုးလိုက်လေသည်ဦးမိုးကျော်ကဖုန်းဆက်ပြီးတော့စတီထိုင်ကုန်တွင်ထိုင်ချလိုက်လေသည်။ကဲမင်းတို့ပဲဝိုင်းဆုံးဖြတ်ကြတော့ဦးမိုးကျော်ကပြောလိုက်သည်။ဈေးအနေခံပြီးပြန်တော့မရောက်နိုင်ဘူး။ဒီအိမ်ကတရေတွေကိုနှင်ထုတ်မယ်။အိမ်တက်လို့မယ်။ဖုံးကြီးတွေပင့်ပြီးပရိတ်ရွတ်မယ်။ကမဝါညှက်မယ်။မထွေးလေးကပြောလိုက်သည်။အားလုံးလည်းတယောက်မျက်နှာတယောက်ကြည့်လိုက်ကြသည်။ထို့နောက်ပြိုင်တူခေါင်းငိတ်လိုက်ကြသည်။ဈေးတဝင်းကြောင်းတိုက်မြူတက်ကလေးအလဲတွင်ဖုန်ကြီးကြောင်လေးတကြောင်ရှိသည်မြူတက်မှလူများတာရီနာရီဆိုလင်းထိုဖုန်ကြီးကြောင်ကိုပင်အာကူရသည်ဦးမိုးကျော်ကကြောင်တိုက်ထဲဝင်လိုက်သည်ဒေါ်ဝိုင်းလေးအနောက်ကနေပါလာခဲ့သည်အရှင်ဖုရားအိမ်တက်နဲ့ပရိတ်ရွတ်တာလေးလှုပ်ချင်လို့ပါဖုရားကြောင်ထိုင်စရာတော့ကိုဦးမိုးကျော်ကရှောက်ထားလိုက်သည်ဘယ်နှစ်လုံးမှလဲတကားကြီးရဲ့လာမယ့်တနင်္ဂနွေနေ့ပါဘဲကလေးတကားကြီးမြူတက်ကလလန်းကနွေနီချမ်းပါဗျာဆရာတော်မျက်နှာပြက်သွားသည်အဲ့ဒီနေ့ဆိုရင်တော့ကျောင်းကကိုတော်တွေမအားလို့မကြွဖြစ်ဘူးတကားကြီးဆရာတော်ဗျာဒါဆိုတခြားနေ့ရောတကားကြီးဆရာတော်ပြက်ပြက်သားသားပဲပြောမယ်နော်နွေနီချမ်းဆိုရင်မလိုက်ဘူးဘာဖြစ်လို့လဲဆရာတော်ရဲ့အဲ့ဒီချမ်းကဘာသာခြားတရေတွေတကားတရေတကားကြီးရဲ့ဖုန်းကြီးတို့လည်း၆လန့်ခံရတယ်ရံပြုတ်ခံရဘူးလို့ပါဦးမိုးကျော်တို့လင်မယာမျက်နှာကလေးအောက်ချပြီးပြန်ထွက်လာခဲ့သည်ဦးမိုးကျော်ကစိတ်ထက်ကြနေသည်မပူပါနဲ့ရှင်ကြုတ်ကြံမမေဒေါ်ဝိုင်းကပြောလိုက်သည်တေဇဆက်ကီကျောင်းတိုက်မြူတက်ကလေးဤအစွန်ဘက်တွင်ဖုန်းကြီးကျောင်းတစ်ကျောင်းရှိသည်လူအများဤလက်ညွန့်ချက်ဖြင့်ရောက်လာခဲ့ကြသည်ဒီတစ်ခါရှင်မလျှောက်နဲ့ကျမလျှောက်မယ်ထို့သူပြောကဖုန်းကြီးကျောင်းနှင့်ဝင်လာခဲ့သည်ထို့နောက်ကြောင်ထိုင်စရာတို့ထံရောက်လာခဲ့သည်အရှင်ဖုရားတပည့်တော်မတို့အိမ်တက်လှုပ်ပြီးပရိလိရွတ်ချင်လို့ပါဖုရားဘယ်နည်းလှုပ်မှလဲဒကမာကြီးရဲ့လာမယ့်တနင်္ဂနွေနေ့ပါဖုရားဘယ်နေရာမှာလဲဒကမာကြီးဟုတ်လေတပည့်တော်တို့နေရာလေးကနည်းနည်းအထက်ဝင်ရလို့ပါတပည့်တော်မခင်မုန်းကိုတက္ကစီနဲ့လွတ်ပြီးပင်ခန်းလိုက်ပါမေးဖုရားကောင်းပြီလေနေစုံမဲမလားတင်မဖုရားသူနဲ့တနင်္ဂနွေနေ့မတိုင်ခင်အိမ်ကိုတန်ရှင်းကြသည်ဈေးဝယ်ကြသည်စနေနေ့ညတွင်တော့ချက်ပြုတ်ကြသည်ထိုကြတဲ့တွင်အချောက်အလက်ခံကြရပြန်သည်သို့တော်လည်းအချိန်လင့်ပြီဆို၏မဖော်ပြတော့ပါတနင်္ဂနွေနေ့ရောက်တော့ဦးမှုကျော်ကတက္ကစီနှင့်သွားပြီးဆရာတော်တွေကိုပြင်လေသည်ဆရာတော်၅ပါးကဆင်းလာသည်
အိမ်ထဲသို့မဝင်မီဆရာတော်တပါးကရေရွလိုက်သည်နွေးနီချမ်းမလားဆရာတော်တွေကိုအိမ်ပေါ်ခေါ်လာပြီးအိမ်ပေါ်ထက်ဖျားဆင်ရှိတွင်နေရထိုင်ခင်းလှုပ်ထားလေသည်မွန်းတက်လဲလူသေးတယ်ဆိုတော့အရင်ဆုံးရွတ်ဖက်ကြတာပေါ့ဆရာတော်တွေကပြောလိုက်ပြီးတော့ပရိများစတင်ရွတ်ဖက်သည်ထို့နောက်ကမဝါညက်သည်ထိုစဉ်ဖျားဆင်ပေါ်မှာပန်ဦးတလုံးကအောက်သို့ပြုတ်ကျနေသည်ဆရာတော်တပါးဤဦးကောင်းနှင့်တီတီကလေးလွတ်သွားလေသည်ဆရာတော်ဖျားတွေကတော့ဆက်ပြီးရွတ်ဖက်လေသည်ရွတ်ဖက်ပြီးတော့စွန့်ကက်ကြသည်အင်ကိုလည်းပရိတ်ရီပရိစံပရိတ်သိမ်းများဖြင့်ပတ်ကြလေသည်ဆရာတော်တွေစွန့်ဖုံးပြီးတော့ရေးဆက်ချပြီးပြန်သွားကြလေသည်တက္ကစီနှင့်သာပြန်ပို့လိုက်သည်ဦးမှုကျော်ကတော့မလိုက်တော့ထိုနေ့တွင်အိမ်တွင်ထူးထူးဆန်းဆန်းများမဖြစ်တော့အိမ်သားအားလုံးလည်းနေရတာစိတ်ချသွားလေသည်တွေ့လားအဖေရဲ့သူတို့တွေဒီမှာမနေနိုင်တော့ပါဘူးမထွေလေးကပြုံးပြပြီးပျော်ရွှင်နေလေသည်ညအိပ်ပြီးဦးမိုးကျော်တယောက်လေးဟာနေတဲ့ရောင်နေတယ်လို့ခံစားရသည်ပြီးတော့ကောင်မလေးတယောက်နဲ့မိသားစုတစုကိုတွေ့လေသည်နွေနီတို့ဖြစ်သည်နွေနီကလေပင်ကြီးကဟတ်တက်ကြီးဖြစ်နေသည်တူတူလေးကသူတို့နှစ်ယောက်အလဲတွင်ရက်နေသည်ရင်ဘတ်တွင်ဓာကြီးကဆိုင်နေသည်ဘေးနာတွင်ရက်နေသူကတော့ပူပူသူ့ရင်ဘတ်တွင်အပေါက်တွေပရက်ပွားဖြစ်နေသည်ရှင်နုလှုပ်လို့ကျမတို့ဒီအိမ်မှာမနေနိုင်တော့ဘူးရှင်နုလည်းဒုက္ခလှလှတွေ့စေရမယ်နွေနီကပြောလိုက်ပြီးတော့အော်ဟစ်လိုက်သည်သူပါဇက်ကအတန်မထွက်ပဲလေပင်ကြီးကပြေးပြီးအတန်နေထွက်လာလေသည်ဦးမိုးကျော်လည်းလန့်သွားလေသည်ထို့နောက်လန့်နိုးသွားလေသည်နောက်တနေ့မထွေလေးကပြုံးပျော်ရှင်နေလေသည်အိမ်ကြီးအဝတ်အစားများလဲပြီးဈေးသွားရင်ပြင်ဆင်နေသည်ထို့နောက်စပိန်ကလေးကိုတွန်းပြီးအိမ်ပြန်ထွက်လိုက်သည်ထိုနောက်စပိန်ကိုတက်စီးလိုက်ပြီးနင်းလိုက်သည်နှစ်အိမ်ကျော်လောက်အကွာတွင်စပိန်အရှိဘိန်းကြီးသည်ခွေသွားပြီးတော့စပိန်ကြီးကကျွန်းပစ်သွားလေသည်မထွေလေးလည်းကျွန်းပစ်သွားပြီးနောက်မြောင်းနေကျသွားလေသည်အဖေကြီးလုပအောင်မထွေလေးအော်တန်းကြသဖြင့်အိမ်ထဲကပြေးထွက်လာကြသည်မထွေလေးကခြေထောက်မထောင်နိုင်တော့ခြေထောက်ကျိုးသွားပြီထင်တယ်နီးရကားငါပြီးတော့အထူးကူပြေးရလေသည်ခြေသလုံးယိုကျူးသွားပြီးကြောက်ပတ်တီးစီးနေရလေသည်ဦးမိုးကျော်ကစိတ်ထဲထင်နေလေသည်နောက်ရက်တော့လမ်းထိပ်ထွက်လာခဲ့သည်ကိုညာဆိုင်မှာလူငယ်ကနှုတ်ဆက်လေသည်ဖြူဦးအစင်ပြေသွားပြီလားအဗျပရိတ်ရွတ်လိုက်တာလားဟုတ်တယ်ဒါပေမဲ့ဦးသမီးစပေးမောက်ပြီးခြေထောက်ကျူးသွားလေဆိုဟာသတင်းပြန်လာလေမြန်လာကြည့်လားအဗျအချင်းရရင်ထိုင်မအောင်ဦးဦးမိုးကျော်ကကွန်ရဆိုင်ကလေးတွင်ထိုင်လိုက်သည်တကယ်တော့ဘူဘူကတကယ်ဖောက်ပြန်တာမဟုတ်ခဲ့ဘူးတည်းဗျဟုတ်လားပြောပါဦးထိုအမှုဖြစ်တော့စုံစမ်းစစ်ဆေးမှုများလုပ်ကြသည်ထိုအခါမှဇလန်းကအစုံပေါ်လေသည်ကလျာကနေမမင်းကလေးဘူဘူတို့လောင်းကစားကုမ္ပဏီတွင်အလုပ်လျှောက်လေသည်ရုပ်ရည်ကိုကြည့်ပြီးအလုပ်ခန်းလိုက်သည်လောင်ကစားကုမ္ပဏီကနေဆက်များတွင်ကာစီနိုများထောင်သည်ငမန်းဆက်များထောင်သည်ဖုန်းဖြင့်ဆော့ရသောလောင်ကစားဂိမ်းများထုတ်သည်အွန်လိုင်းပေါ်တွင်ဘောပွဲလောင်းနှလုံးသုံးလုံးများလုပ်သည်ပိုင်ရှင်ကတော့တရုတ်ကပြားဖြစ်သည်ပူပူကအလုပ်ကျူးစားသလိုဖင်လေးပေါ်သည်ဖြင့်တထေးကသဘောကျသည်နှစ်နှစ်လောက်ကြာတော့တထေးလူယုံဖြစ်လာသည်ကလေးရကိုရန်ကုန်ခေါ်လိုက်သည်သို့တော်လည်းအဝေးပြေးကားဝင်းတွင်တက္ကစီသမားများအိပ်ယူပြေးကြသဖြင့်တောင်းတင်နေသည်ထိုကြောင့်တထေးကဘူဘူကိုလွှတ်လိုက်သည်ဘူဘူကကလျာကိုခေါ်သွားသည်ကလျာနေရီထိုင်ရီကိုတော့တဲခုကန်တစ်ခုတွင်စီစဉ်ပေးရန်ပြောပြီးနှစ်ပတ်စာငွေကိုဘူဘူကိုပေးလိုက်သည်သို့သောဘူဘူကထိုငွေကိုအသုံးပြုလိုက်ပြီးကလျာကိုအိမ်တွင်ခေါ်ထားရန်စီစဉ်လိုက်သည်တထေးကနှစ်ပတ်ဟုပြောထားတော်လဲအိမ်ရောက်တော့နွေနီကသိကျေနေပုံမရထိုကြောင့်နွေနီကိုတပတ်ဟုပြောလိုက်သည်နောက်မှမိမကိုချော်ပြီးနောက်တစ်ပတ်ခန့်ထပ်ထားမည်ကာစီနိုရုံတွင်မင်းကလေးများကိုခံထားပြီးအတူအပြက်များဝတ်ဆင်စီကမိတ်ကပ်တွေထူးထူးလိမ့်ချေထားရသည်ထို့နောက်သူတို့ကိုဖေကစားနီများတင်ပေးလိုက်ရသည်ကာစီနိုရုံတွင်အလုံးလုံးရန်ဖေကစားနီများတက်ကြွရန်လိုအပ်ပေသည်ဘူဘူကမင်းကလေးများနှင့်ရိုရိုနှုံနှုံနေလိရှိသည်မှာလူပြူကလေးကဖြစ်သည်သို့သောများသောအဖြစ်တော့ဘာစိတ်မှမရှိဒီအတိုင်းရီရီမုံမုံနေခြင်းဖြစ်သည်ကလျာကဘူဘူးဆိုင်ငယ်လိုက်စီရတွင်လဲခါကိုဘယ်တော့မှမဖန်ဆိုင်ငယ်နောက်မိကိုသာကင်သည်သို့တော့ပဝင်းကျင်ဤခြေကားသောမနာလိုသောဂုံချောသောစကားရီကြောင့်အမျိုးမျိုးခြေကားကုန်ခြင်းဖြစ်သည်
นี่สิลามยาเต็งอยู่ยาโดเพียงยากูนับเป็นเด็กเปียเต็งยามามเลวกูทูเจ้าหน้าบัดดีปู่ปู่ก็ทำเหมือนเต็งจะไปยาดีดีทูนี่ก็จะนิ่งกว่านี้ปู่ปู่ฟงลี่มีลาดีดีโอเคทีเดียวป่ะก็มาลิงกูเอาไว้ไหมไม่งั้นสิขอลาเกะโอ้โหโอเคนับปีงั้นมีมาหูละสองปีบุกงได้การดีสิจีเลยชีวิตกูเวลาสังกว่าโอเคบอส ปู่ปู่ก็เกลียกูจีไรดีทูน้ากลียานากูตัวไรดีมิ้นต์ที่เนี่ยไปรู้ทะเลเปล่าป้ามาไม่เข้าป่าวตัวก็จะมากูชิดชนเอเดมิ้งกว่าตัวมันไม่เยี่ยจีโอมิ้งยังเงี้ยวจะท้าเล่าชีรากูมิ้นตีละตีเรื่อยกลียก็ไม่ยังเงี้ยลูกมันไม่เข้าป่าวกลียาลูจะน่ากับปัสสันมิ้งปัสสันจะเนี่ยมีจะรู้ลูกมาละโอ้กูปู่ปู่ก็เลย ป้ามีทุสันลุเลยอตาไปป่าตัวละจ้าลุกัลยาก็เบียวบีชิมอนีดีปู่ปู่ก็รู้เช่นเดียวกันจะมีจีพินีดีน้าโตมากัลยาดีตุ้มมีกินจะมาเยอะด้วยงูยังลุอันนี้ดีสุดีกูตียาดีกัลยากูสังเกตว่าดึงเกดีทูน้ากงได้ทุกคู่เดวันไรจ้าดีปู่ปู่ก็ในเมื่อจีชิมวิโก้เวียนลุดีตัวโตกัลยาก็ชิมวิบ้าสงกูสันจีนีดีตัวกูเลยชิมวิจาวดูก็ชิมวิริสันพยาดี ปูบูกะชิมุยเวบีเปลี่ยนทว่าเกดีนิยงกูบูกัลยาเลสิวจันดีเลยกัลยากะเมงกัลย์ต้องสามยาจุ้งกันมียาเวดีปูบูกะเลยน่าวกะจะเท้าเขาเฉาไลยาดีทูน่าวตูรูกงไตเทมาเปลี่ยนทว่าเกียดีน่าวโตตูรูที่สามนี้ดีโฮเตตูตัวยาดีกัลยากูอาการจะคูเรตูปูบีพีน่าวจะแค่เดือนน้อแต่ที่ลุยมยานี้อดูซาเต้ายินสามนี้จะดี ยันนี่เจ้ามาตัดที่กับกิสาปีดีกัลยากะที่ยังได้ยินเพียงแล้วเช้านี้ดีปู่ปู่ก็ป้ามาไม่เปลี่ยวเลยโฮเทเรมาทรวงลากันดีทูน้าวสังเกตสิกาเปลี่ยนลากันดีถ้าสู้ปู่ปู่จะเก็บภาพยังไงล่ะไม่เข้าหูบ่อุโมจอกาเปลี่ยวเลยดีเอริเอพีเปลี่ยวดีเอพีเปลี่ยวเชก้าปู่ปู่ลูกพ่อแก่บัดดีกูเลยสิสิเดนตุ้ดที่กูเลยสิเดนเอาไปน้าวอยากแข่งลากันเด็กกองลีกูเลยสิเด เอริเอพีรีกงจารอมาที่อุโมงค์ก็ชอบลุงโบลาราเบเชก้ารู้ดีมูสูบีอุโมงค์ก็ไปเลยจ้าเลยโอ้หนูนี่ต้นอาเซียบาลาเชกัวเทก้าเปียวรีจังมหูเด็กโกลาฮาลารีจังนับปีตุพัดเดซาบีรีจังเซโยก้าเปียนซาพิจตัวรับเชมีอุโมงค์ก็เซทเดนดูไลดีเชนเชียวโดโอเนเบกันจีรีตัดติงติงลงนี้ดีแต่ชาอเปียนรีการ์โดมันโล โลกเห็นตีเวียมีติดกันมีบ้าจุยจ้าลายดีเวนี่ยังงานเลี้ยงเมนูกูเนี่ยจะรู้มาเข้าบ้าบุกว่าดูเลยที่เอ็งกูเวลัยปีกว่าเมนูเนี่ยงานรู้เนี่ยเลยเพราะว่าจะมาดูโรงอุโมงค์จ้าก็ดูดูเลี้ยงลายดีติดกันจีมาเช็ดชิ้นเปลี่ยนเลี้ยงยิ่งตัดตัวลายดีทุนี้เนี่ยอุโมงค์จ้าเอ็งเอาทัดตัวเส้นเกดีแต่กันนายก็มันน่าโตนายกูยิ่งเปลี่ยนดี อุโมงค์เลี้ยงกระดัวมาเอาทัดตัวเล่นจีไรดีทำเป็นสเวดเวนปู่ปู่เนี่ยดูดูทายนี่ดีกัลยาการ์ดไม่ใช่ทูซินหน่วยนี้ก็มีผู้จังบ้ามาทัวร์ลายดีและเทเดนเลยท่าเดชช่างกันท่าดีปู่ปู่ก็ทัวร์ไปลายดีหน่วยนี้ก็ปู่ปู่ก็คงเอาลายดีท่าพี่เอสเซมเปียทัวร์ลายดีทูน่าวดูดูเลี้ยงกระดัวลายดีหน่วยนี้เล็บพี่เปล่าลายดีท่าก็ดูดูเลี้ยงเป็นจวนใส่ตัวลายดี ไอ้มามีลงเลี้ยงช่วงท่าดีมูเล่นนี่ดีมีผู้จังมีการเล่นนี่ดีมูอพยพยามยาอารมณ์กูพยพจะตาตามียาดีโยเชงการจะคู่กูยัดจีนียาตลุพยานี่ดีปู่ปู่ก็ตัวไอ้เนี่ยเล่นนี่ดีหน่วยนี้ก็จู่ๆกูพัฒนาดีทุนเอาจ้ากูสวยนุ่งไรกันอุโมงค์เจ้าสิกูเช่าลาเลยดียัดสันหน่วยนี้ปู่ปู่ก็ไม่พอที่สาชีเกวาร์เลยอุโมงค์เจ้าก็พยพจะไล่เลยดี หน่วยนี้ชิลันหน่วยเสด็จตัวกันเลยดีอุโมงค์เจ้ากันตุนดีเลยก็จากเขียดีอันใดหน่วยนี้กูเปลี่ยวไล่เลยดีจ้าจ้าสูหน่วยนี้มาแล้วปอนอกูปู่ปู่กันหน่วยนี้พอที่สาชีแล้วปอนอหน่วยนี้ก็ทุ่มเปลี่ยวไล่พี่ปู่ปู่กูเลยจีไล่ดีปู่ปู่กันจำเป็นด้วยเล่นนี้ยามาท่าไล่พี่เอาหน่วยนี้กูเกาหนีเปลี่ยวไล่ดีทุนเอาหน่วยนี้กูเปลี่ยวไล่ดีหน่วยนี้ก็ และเทกาดากูจำเป็นบอดูปิดชาไลดีทูน่าวผู้บุษย์หลังเสาตัวไลดีตุตุลีกาเล่เล่นียามาท่าไลพีผู้บุกูปีพาไลดี
နွေနီကတလန်းစင်းစီလှမ်းလိုက်ပြီးငူနီကပူပူနဲ့တူတူကိုပြေးဖက်လိုက်သည်နွေနီမှားပါပြီအကိုနွေနီမှားမသိပါပြီထို့သူပြောဆိုရင်အော်ဟစ်ငူယူနေသည်ထို့နောက်ပူပူကတူတူလေးကိုခြိလိုက်လေသည်ခြိလမ်းများကအိမ်တကမာကြီးစီလှမ်းသွားလေသည်ထို့နောက်နွေနီစီလှဲကန်လက်ပေးလေသည်နွေနီကပူပူလက်ကိုဆွဲလိုက်လေသည်ထို့နောက်ဦးမူကျော်ကိုလှည့်ကြည့်ပြီးပြုံးပြလိုက်လေသည်နွယ်နီ၏အပြုံးမှအလွန်ချုံမြင်ပြီးကြီးနက်နေသည့်အပြုံးဖြစ်သည်ထို့နောက်ဘူဘူလက်ကိုဆွဲပြီးမိသားစု၃ယောက်သာအိမ်တကမာကြီးစီမှအပြင်သို့ထွက်ခွာသွားကြလေသည်ဦးမူကျော်လန့်နိုးသွားသည်သူ့တကူလုံးလည်းချွေးတွေရွှဲဆူနေသည်ဖုန်းကိုယူကြည့်လိုက်တော့နနက်၃နာရီရှိနေပြီဦးမူကျော်ကတစ်ချက်စဉ်းစားလိုက်ပြီးပြုံးလိုက်လေတော့သည်နောက်တနေ့မနက်အိမ်ရှိတွင်ကားအဖြူကလေးတစ်စီးလာဆိုင်သည်ထို့နောက်ကားပေါ်မှမောင်မျိုးဆင်းလာသည်ဦးရင်ဦးအစဉ်ပြေအောင်ကျွန်တော်လုပ်ခဲ့တယ်အခုလူတယောက်ကိုဒီအိမ်ကိုပြမယ်ကျွန်တော်သိန်းတရာနဲ့ခေါ်ထားတယ်သူခဏနေအိမ်လာကြည့်လိမ့်မယ်ဦးမူကျော်ကတစ်ချက်ပြုံးလိုက်ပြီမောင်မျိုးရင်မင်းကတော့ကျေးဇူးတင်နေကွာဒါပေမဲ့သူကဒီအိမ်ကြီးကိုမရောက်တော့ဘူးကွာမရောက်တော့ဘူးဟုတ်လားအေးဟုတ်တယ်ဦးရုမီသားစုကဒီမှာတသက်လုံးနေသွားကြတော့မှမောင်မျိုးကခေါင်းငယ်ဆိုင်ကြရင်အိမ်နေမှပြန်ထွက်သွားလေသည်နောက်ပိုင်း